Hello အားလုံးမင်္ဂလာပါကဘော Gaming Facebook Page နဲ့ YouTube Channel တွေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ကဘောနောင်လာထွက်မဲ့ skin တွေရဲ့နောင်လာမှာပါမဲ့ event အကြောင်းလေးတွေကိုပြပြပေးတော့မှာပဲဖြစ်ပါတယ်ကဲတော့ Let's go brother ကျွန်တော်အရှိန်မဆွဲဘဲနဲ့ဗီဒီယိုလေးကိုစလိုက်ကြအောင်ဗျာဒီပုံလေးကတော့နောက်လာမှာထွက်မဲ့ပြက်ကရင်ပုံစံလေးပဲဖြစ်ပါတယ်ဒီနောက်က Christmas အပင်လေးကိုကြည့်မယ်ဆိုလို့ရှိရင်လည်းဒီနေ့တည်းက Christmas အပင်ရဲ့ပေါက်မဲ့ပုံစံလေးပဲဖြစ်ပါတယ်ဗျာအပုံစံလေးကတော်တော်လေးလှတယ်ပေါ့နော်ပြီးသွားလို့ချင်းကျွန်တော်ဒီမှာကြည့်အောင်ဗျာပထမအဦးဆုံးအနေနဲ့ကျွန်တော်တရက်နေ့မှာစလာမှာတော့ Go Bat ဖြစ်ပါတယ်တရက်နေ့ကျရင် Go Bat လာမယ်ပုံမှန်တိုင်းလေးကျွန်တော် Skin ပါမယ် Skin ကကျတော့ဒီ Queen လေးဖြစ်ပါတယ်ဗျာအဲ့ဒီ Queen ပုံစံလေးကိုခဏနေကျွန်တော်ဆော့ပြပေးပါမယ်ဗျာပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တရက်နေ့ကနေပြီးတော့မှဒီစလာမဲ့ဟာကျောင်း CWN ဖြစ်ပါတယ် CWN လည်းတရက်နေ့ဆိုတာနဲ့တန်းပြီးတော့မှလာမှာဖြစ်ပါတယ် CWN ကပုံမှန်တိုင်းတရက်နေ့လာနေကြပဲပေါ့နော်တခါကြီးကြရင်28ရက်နဲ့ကုန်ရင်ဆိုရင်တော့မှတခါတလေကြရင်တော့ CWN 5ရက်ပါညာလည်းဖြစ်သွားတယ်ဒါပေမဲ့အဲ့ဒါတော့ရှားပါတယ်တခါတလေမှပြောင်းလိုက်တာဖြစ်ပါတယ်နောက်တစ်ခုဒီမှာကြည့်မယ်ဆိုလို့ချင်းတော့ Mystery Event ဆိုပြီးတော့မှလာသေးရဲ့ဗျာဒါလေးကကျွန်တော်ပေါက်လေးတွေပေးရမှာပေါ့နော်ပေါက်လေးတွေဖောက်ရတော့မယ်ဒါပေမဲ့ပေါက်ကဘလို့ပုံစံမျိုးလေးနဲ့ကျွန်တော် Event မှာလာမလဲဆိုတာကိုကျွန်တော်နောက်နေ့ Video လေးတွေမှာတင်ပြပေးဦးမှာဖြစ်ပါတယ်ဒီမှာဆိုလို့ချင်း5ရက်နေ့ကနေစလာပြီးတော့30ရက်နေ့မှာကုန်မှာဖြစ်ပါတယ်ဗျာအဲ့တော့ဒီကောင်ကလာဖို့တော့ကျွန်တော်နည်းနည်းတော့ကြံသေးတယ်ဒါ5ရက်နေ့မှာနောက်လာ5ရက်နေ့မှာလာမှာဖြစ်ပါတယ်ပြီးတော့ပြီဆိုလို့ချင်းလဲ Mystery Event အပြင်ပေါ်မှာနောက်တဲ့ event တစ်ခုလည်းဒီကြားထဲမှာရှိသေးတယ်ဗျာအဲ့တော့ကျွန်တော်တို့ကဒီဇင်ဘာမှာတော်တော်လေးတော့ပျော်ဖို့တော့ကောင်းမယ်ဘာလို့လဲဆိုတော့ event တစ်ခုနဲ့ဆိုတော့တော်တော်လေးမိုက်သွားပြီဗျာဒီမှာဆိုရင်လည်း17ရက်နေ့ကနေပြီးတော့မှ30ရက်နေ့ဒီလာမယ့် event လေးဖြစ်ပါတယ်ဒီကောကျွန်တော် Monday event ဆိုတော့ပုံမှန်တိုင်းကျွန်တော် Monday quiet လေးတွေနဲ့ဒါ equipment တွေပါမှာပေါ့နော်ဒီဟာ equipment ကတော့အစ်စ်ကလေးကဘယ်လိုပုံစံမျိုးလင်းထွက်လာမယ့်ဆိုတာကိုကျွန်တော်တိတိကျကျပြောပြပေးမယ်ဒါပေမဲ့ဒီ equipment event ကြတော့ဒါလုံးဝ minion prince hero အစ်စ်ရဲ့ equipment တော့မဟုတ်ဘူးပေါ့နော်ဒါတခြား hero လေးနဲ့ပါမှာဖြစ်ပါတယ်ဗျာ king လား queen လား warrior champion လား warden လားဆိုပြီးတော့မှအဲ့လိုမျိုး event တင်ပေါ့နော်ဘယ် hero ဖြစ်မလဲ king လား queen လားကျွန်တော် warden လား warrior champion လားဆိုတာကိုကျွန်တော်နောက်ထပ် video လေးနဲ့ထပ်ပြီးတော့တင်ပြပေးမှာဖြစ်ပါတယ်ဗျဒီမှာပုံမှန်တိုင်းလာနေကြတာတော့ clan game လေးဖြစ်ပါတယ်22ရက်နေ့နေပြီးတော့28ရက်နေ့ထိဆိုရင်ဒါ clan game လေးကလာမှာပဲဖြစ်ပါတယ်ဗျဒါတော့ဒီတလားလုံးစာအတွက် calendar လေးဖြစ်ပါတယ်ဒါလုံးဝပြက်ကရင်ပုံစံလေးပေါ့နော် brother တော့ဒီမှာ christmas pin လေးကိုလည်းတွေ့ရမယ်ဒီပုံစံမှာဆိုဒီမှာဆိုလဲဒီအယုတ်ပုံစံလေးပေါ့နော်ဒါလေးက king skin ပုံစံလေးဗျအဲ့ဒါလေးကိုလည်းကျွန်တော်တစ်ချက်သွားပြီးတော့မှကြည့်လိုက်ကြအောင်ဗျဒီမှာဆိုလို့ရှိရင်တော့ဒါ queen skin လေးဖြစ်ပါတယ်ဗျ queen skin ကတော့ဒါ gold pack ကနေရရှိမှာဖြစ်ပါတယ် queen လေးကိုတစ်ချက်ကြည့်လိုက်မယ်ဆိုလို့ရှိရင်လည်းဒီ christmas နာနီလေးဆိုတော့ဒီလက်ဆောင်ပုံစံလေးလောက်ထားရပဲသူကတော့ရှောင်းနေကျွန်တော်ကြောက်ဖို့ကောင်းတဲ့ပုံစံမျိုးတော့မဟုတ်ဘူးဒီလက်ဆောင်ဘုံပုံစံလေးတဲ့မှာလည်းသူကထုတ်ပြီးတော့မှဒီဒုံးကြီးလေးနဲ့ပြစ်တာထင်တယ်ဗျကျွန်တော်စိတ်ချင်တော့မီချူလေးနဲ့ပေါ့နော်အဲ့ဒါလေးကျွန်တော်ခဏလောက်ကွင်းရဲ့ပုံစံလေးတစ်ချက်သွားကြည့်အောင်ဗျကွင်းလေးကိုတစ်ချက်ရှာပြီးကြည့်အောင်အကွင်းကအဲ့လိုပြီးရတာအကုန်သိပါတော့ကွင်းကခုံဆောက်ခုံဆောက်ပြေးပြီးတော့မှပြစ်တာဗျအာမီချူနဲ့ဟုတ်တယ်ဗျနော်အဲ့ဒါဖန်လိုမျိုးပုံစံမျိုးနဲ့ပေါ့နော်ဒီမီရှူးနဲ့ပြက်တာဗျမဆိုးတော့မဆိုးတစ်ချက်ပြန်ကြည့်အောင်โอเคကျွန်တော်ကွင်းလေးကိုဒီဘက်ဝေးဝေးရနေရှာမယ်သူကသွားတယ်Okay ကိုရတော့မစိုးလို့ပြောလို့ရတယ်။နည်းနည်းလေးစိတ်ထဲမှာမမြင်ဘူးတဲ့ပုံစံမျိုးလေးမြင်ရတာပေါ့နော်။ချက်တော့မပါတဲ့ queen လေးဖြစ်ပါတယ်။ Oh what the hell bro ။ကပီကတဲ့တော့လုတ်တက်တဲ့ skin နေ။ပြီးတော့လို့ရှိရင်တော့ကျွန်တော်တို့ king skin လေးကိုကြည့်အောင်ဗျာ။နောက်လာမှထွက်မှာဆိုရင်တော့ king နဲ့ queen နဲ့ skin ကနှစ်မျိုးပဲထွက်မှာဖြစ်ပါတယ်ဗျာ။ဒါ event လေးတွေလည်းလာမှာဆိုတော့နောက်လာကတော့ event နှစ်ခုနဲ့တော်တော်လေးပျော်ဖို့ကောင်းမယ်လို့တော့ထင်ပါတယ်ဗျာ။ဒီ king skin လေးကဆိုလို့ရှိရင်တော့နောက်လ9ရက်နေ့မှာရောင်းချပြီးတော့မှာဖြစ်ပါတယ်ဒီကောင်လေးကကျတော့ဒါစက်ရုပ်ပုံစံလူမျိုးလေးပေါ့နော်သူလှုပ်ထားတာတော့လက်ထဲမှာဘာကြီးလဲဗျဓာကြီးလားပါဝါဓာကြီးလားဗာလဲပါဝါ ranger လားဒီကောင်ကဟမ် okay legendary king ဖြစ်ပါတယ်ဒါကြီးကသိမ်းမောင်းတော့သိမ်းမောင်းတော့အခုမြင်နေရတာ legendary king skin လေးဖြစ်ပါတယ်အော်ဟဲ့စက်ရုပ်မဟုတ်ဘူးတန်ပတ်ရုပ် brother တို့ရဲ့နောက်မှာကျွန်တော်တန်ပတ်လဲတဲ့အကောင်လေးပါတာပဲဗျအိုးအိုးokay ba skin လေးကတော့နှစ်မျိုးပဲထွက်မှာဆိုတော့ကျွန်တော်ကတော့ဒီ king လေးတော့ဝယ်ဖြစ်မယ်ထင်ပါတယ်ဗျ okay ဒါလေးကတော့ဒါတံပတ်ရုပ် king လေးဖြစ်ပါတယ်ဒီကောင်ကလည်းဒါ6လောက်ကတော့အဲ6လောက်ပါတယ်ဗျတော့ဒီကောင်6လောက်မပါဘူးထင်တယ်ကျွန်တော်စိတ်တယ်သူကတော့ queen လို့မဟုတ်ဘူး6လောက်နဲ့ပါပါတယ်လက်ကလည်းလုံးဝ double လှည့်လို့ရတဲ့လက်ပုံစံနဲ့ကျွန်တော်စိတ်တယ်ဒီကကင်ထားတာဟိုဟာဖြစ်နေတယ်ထင်တာဒါကြီးပဲဗျနော်လျှက်စစ်ဓာပုံစံလေးကင်ထားတယ်king skin ကတော့ legendary လို့ဖြစ်ပေမဲ့ကျွန်တော်ဒါမျိုးပုံစံ king skin တခါမှတော့မမြင်ဘူးဒီ COC မှာထုတ်ထားတဲ့ပုံစံတွေကကျွန်တော် COC မှာထုတ်မယ်ဆိုရင်တော့ဆိုရင်ဒါတရေ Halloween လာရင်တရေပုံစံလေးတွေလာတယ်ပြီးတော့ကျွန်တော် event ရှိရင် event နဲ့ပတ်သက်တဲ့ဟာလေးတွေပေါ့နော်ဒီမှာဆိုလို့ရှိရင်တော့ဒါဒီလ Christmas ထဲမှာဆိုရင်တော့ဒီလိုစက်ရုပ်ပုံစံလေးကိုတိမ်းမောင်းတော့တပတ်ရုပ်လေးကိုတွေ့မြင်ရမှာဖြစ်ပါတယ်ဗျနောက်မှဆိုရင်ဒီအောက်ကဒီ wheel လေးတွေ gear wheel လေးတွေလဲနေတာအဆောက်တိမ်းမောင်းတော့မြင်ရမှာဖြစ်ပါတယ်ဒီ skin လေးကလည်းကျွန်တော်တခါမှမြင်ဘူးတဲ့ပုံစံလေးနဲ့ဆိုရင်တော့ဒါ robot skin လေးပေါ့နော်စက်ရုပ်ပေါ့နော်တံပတ်စက်ရုပ်ပေါ့ဗျာပြောမယ်ဆိုရင်ဒီ skin နဲ့ queen နဲ့တွေကတခုခုကျွန်တော်ရွေးရမယ်ဆိုလို့ရှိရင်တော့ coupon ကတော့ဒီ king skin လေးကိုရွေးဖြစ်မယ်ဗျာတန်သားကြောင့်ဘယ်ဟာပူတန်လဲဆိုတော့ queen ကတော့ပူတန်တယ်ဘာလို့ဆို queen က gold ဘက်ထဲမှာပါတာမလို့ဗျာဒီကောင်ကကျတော့ $10 နဲ့ရောင်းမယ်
အကိုဘောတော့မမြင်ဘူးတဲ့ပုံစံလေးတွေဆိုတော့လေကျွန်တော်ကတော့ဝယ်ဖြစ်အောင်ပါပါဗျာ King Skin လေးကိုမဝယ်ခင်မှာဆိုရင် Senior မှာကိုဘောဆူရိုက်ထည့်ပြီးတော့ကျွန်တော်ရဲ့ Channel လေးကို Support ပေးလို့ရတယ်ဒီ King Skin လေးကကျွန်တော်ထွက်မဲ့ရက်ကတော့9ရက်နေမှာထွက်မှာဖြစ်ပါတယ်ဝယ်ခြင်းနဲ့ Brother လေးတွေကကျွန်တော်ရက်ကက်လို့ရှိရင်ကျွန်တော်စီမှာလာပြီးတော့မှာဝယ်လို့ရပါတယ်ကျွန်တော်ရဲ့ Viber Telegram လေးတို့ဒီမှာရေးထားပေးပါမယ်ဗျာ Group အကြောင်းလေးကိုဘောပြောပြပေးအောင်မယ်ပြီးတော့ Channel Free ရတဲ့နေ့လေးလည်းပြောပြပေးမှာဖြစ်ပါတယ်အရင်ဆုံးနေတဲ့ Brother တို့ကကိုဘောရဲ့ Video Description ရဲ့အောက်က Link လေးတွေကိုဝင်လိုက်ပါကိုဘောပေးတဲ့ Link လေးကိုနှိပ်လိုက်တာနဲ့ဒီလိုပုံစံလေးမြင်ရမှာပဲဖြစ်ပါတယ်အဲ့မှာ Brother တို့ကဒီမှာအပေါ်ဆုံးမှာ Login ဆိုတဲ့ဟာလေးတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ဗျာ login လေး id လေးတစ်ချက်နှိပ်ပေးလိုက်မယ်နှိပ်ပြီးသွားပြီဆိုလို့ချင်းဒီနေရာမှာ brother ရဲ့ gmail ကိုရိုက်ထည့်ရမှာဖြစ်ပါတယ်ဗျ gmail ရိုက်ထည့်တဲ့ကောင်မှဆိုလို့ချင်းမရိုက်ထည့်ခင်မှာ brother တို့ vpn လေးသွားခံဖို့လိုအပ်ပါတယ်အဲ့ဒါကြောင့်မှာ brother တို့ကဒီကသူတို့ပေးတဲ့ free channel နေရာကိုရရှိမှာဖြစ်ပါတယ်ဗျအရင်ဆုံး vpn ခံပြီးသွားပြီဆိုလို့ချင်းဒီနေရာမှာကျွန်တော်က email လေးရိုက်ထည့်ပေးမယ်ဗျအဲ့ဒါဆိုကိုဘောဒီကောင်လေးအရင်ရိုက်ထည့်လိုက်အောင်မယ်နော်ရိုက်ထည့်ပြီးသွားရတဲ့ brother တို့က login နှိပ်ပြီးတော့မှကုတ်ရှောင်းလုံး gmail ထဲကိုဝင်လာတဲ့ဟာလေးကိုဒီနေရာမှာရိုက်ထည့်ပြီးတော့မှတခါ login ဝင်ပေးရမှာဖြစ်ပါတယ်ဗျโอเคဒါဆိုရင်တော့ကိုဘောကတော့ကိုဘောရဲ့အကောင့်လေးကို Gmail 6လုံးထည့်ပြီးတော့မှဒါ login ဝင်ပြီးသွားဖြစ်ပါတယ်အဲ့ဒါဆိုရင်တော့ဒိမောင်တို့ကကိုစောတဲ့ game ဖြစ်တဲ့ Clash of Clans လေးကိုရွေးပေးရမှာဖြစ်ပါတယ်အဲ့ဒါလေးကျွန်တော်တို့ရွေးပေးလိုက်မယ်ရွေးပြီးသွားပြီဆိုရင်ဒီလိုမျိုးပုံစံလေးပေါ်လာတယ်ဒီမှာဆိုလို့ချင်း Brother Resort Potion လေးတစ်လုံး free ရပြီเนาะဂျန်လည်းရပြီအဲ့ဒါလေးကိုဒိမောင်တို့က View Bonus ဆိုတာလေးတစ်ချက်နှိပ်ပေးလိုက်ဗျဒီမှာဆိုလို့ချင်းတော့ဂျန်ကဒီအောက်မှာ100ပေးနေတယ်အပေါ်မှာလည်းကျွန်တော်ဒီ Potion လေးတစ်ခုပေးတယ်ဗျအဲ့ဒါလေးကိုဒိမောင်တို့ကဒီလိုမျိုးလေး claim လေးနှိပ်ပေးလိုက်မယ်ဒါဆိုရင်တော့ Brother တို့ရဲ့အကောင့်လေးကိုဒါရောက်ချီသွားပြီပဲဖြစ်ပါတယ်ဒါကျွန်တော်ဟိုဘက်မှာဆိုရင်တစ်ချက်ဖုန်းလေးနဲ့တစ်ချက်ပြပေးမယ်နော် okay ဒီမှာဆိုရင်တော့ဒါစောနာကဟိုဟာလေးတွေပေါ့နော်ဒါစောနာကကျွန်တော်ယူလိုက်တဲ့ဟာလေးဒီမှာရောက်လာတာဖြစ်ပါတယ်ဒါလေး okay လေးတစ်ချက်နှိပ်ပေးလိုက်ပြီးပါပြီပြီးတော့ဂျန်100ပါဒီမှာရောက်လာပြီနော်ဒါဂိမ်းထဲကိုတစ်ခါတည်းဝင်သွားတာဖြစ်ပါတယ်ဗျတချို့ကြောင့်လည်းမတူဘူးတချို့အကောင့်တွေကကျတော့ဂျန်100လောက်ရတယ်တချို့ကြောင့်လည်း100လောက်ပဲရတယ်ဒါကတော့ဒီအကောင့်ရဲ့မဝင်ဘူးဝင်ဘူးတဲ့ပုံစံလေးမှာပဲမူတည်သွားမယ်ပေါ့နော်အဲ့မှာဆိုရင်တိမ်မောင်တို့ကဂိုးဘက်ဝယ်တဲ့ခါမှာဆိုလို့ရှိရင်လည်းဂိုးဘက်9လစာကျိုးဝယ်ထားမယ်ဆိုလို့ရှိရင်ဘိုးတော် evident အုပ်ကိုရရှိအောင်မှာဖြစ်ပါတယ်ဗျဒီဟာလေးတွေကကျတော့ဂိုးဘက်9လစာဝယ်လို့ရှိရင်ရမယ့်လက်ဆောင်လေးတွေဖြစ်ပါတယ်ဗျ brother တော့ပုံမှန်တိုင်းတစ်လတစ်ခါဝယ်သွားမယ်ဆိုလို့ရှိရင်လည်းဒါကုန်မဲ့ပတ်စံကလည်းအတူတူပဲအဲ့ဒါဆိုတိမ်မောင်တို့က9လစာကျိုးပြီးတော့မှဝယ်ထားမယ်ဆိုလို့ရှိရင်တော့ဒီလက်ဆောင်တွေအကုန်လုံးကိုရရှိမှာဖြစ်ပါတယ် hero potion တွေ gen 25လုံးတွေရော warring တွေရောဒီမှာဆိုလို့ရှိရင်တော့ gen တွေကတော်တော်လေးကိုများတယ်ပြီးတော့ဘိုးတော် hero စာအုပ်တအုပ်လေးရအောင်မယ်ဒီအောက်ဆုံးမှာဆိုလို့ရှိရင်လည်းကျွန်တော်တို့ပါရအောင်မှာလဲဆိုတော့ဒီဘိုးတော့ evident တအုပ်ကိုရရှိအောင်မှာဖြစ်ပါလိမ့်ဗျ brother တို့ကဂိုးဘက်ဝယ်ပြီးသွားပြီဆိုလို့ရှိရင်လည်းကိုယ့်ရဲ့အကောင့်ကနေကိုယ့်ရဲ့2កောင်3កောင်ဆော့လို့ရှိရင်နောက်တစ်កောင်လည်းလှမ်းပြီးတော့ပို့ပေးလို့ရတယ်ကိုမက9កောင်ရှိတယ်ဆိုလို့ရှိရင်ဂိုးဘက်ကိုဒီកောင်ထဲမှာပဲ9កောင်စာတစ်ခါတည်းဝယ်ထည့်လိုက်ပြီးတော့မှကျန်တဲ့အကောင့်တွေကို brother တို့ကဒီကနေ donate လှမ်းပြီးတော့မှပို့ပေးလို့ရပါတယ်ဗျဒါဒီပြောပြပေးတယ်ဆိုတော့ကိုဘောကကြောညာနေရလဲမဟုတ်သလို brother တို့ဝယ်ထားခြင်းအတူတူနဲ့ပို့ပြီးတော့မှဒီစာအုပ်လေးတွေရရစီခြင်းလို့ပြောတာပဲဖြစ်ပါတယ်ဝယ်ခြင်းလို့ဆိုရင်တော့ကျွန်တော်စီမှာလာပြီးတော့မှဝယ်လို့ရပါတယ်ဗျကိုဘောရဲ့ဒီအကောင့်ကဆိုလို့ရှိရင်တော့ဂိုးဘက်9လစာကျိုးဝယ်ထားတာဖြစ်ပါတယ်ကျွန်တော်က setting လေးကိုသွားမယ်ပြီးတော့ open ကိုနှိပ်ပြီးတော့မှဒီဘက်က gain လေးကိုနှိပ်လိုက်မယ်ဗျဒီမှာဆိုရင် brother တို့ကဂိုးဘက်နေရာမှာ3 star လေးကိုတွေ့နေရမှာဖြစ်ပါတယ်ကျွန်တော်က9လစာဝယ်ထားတာက2កောင်းကကြတော့သူများကိုပေးလိုက်ပြီပဲဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ကတခြား donate ပေးခြင်းလို့ချင်းဒီလိုမျိုးဂိုးဘက်လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးတော့ရင်ကိုက donate ပေးခြင်းတဲ့သူကကိုနဲ့ super sale မှာ friend ဖြစ်နေမှာရမယ်ဗောနော super sale ID ဒီမှာ friend ဖြစ်မှာရမယ်အဲဆိုကျွန်တော်ကဒီဘက်ကကျွန်တော်ရဲ့အကောင့်လေးကိုနှိပ်ပြီးတော့မှဒီမှာ donate ပေးမယ်ဆိုရင် donate ကလေးကိုနှိပ်ပြီးတော့မှဒီဘက်ကဒီ donate ဆိုတာလေးအပြောင်လေးကိုတစ်ချက်ထည့်နှိပ်ပေးလိုက်မယ်ဗျဒါဆိုရင်တော့ကျွန်တော် painting ဖြစ်နေပြီဟိုဘက်ထဲကိုကျွန်တော်တို့ရောက်တော့မယ်ဗောနော်အဲဒါဆိုရင်ကိုဘောကဒီဘက်ကိုပြန်ထွက်ပြီးတော့မှကျွန်တော်ရဲ့ app က gain account လေးတော့သွားပြီးတော့မှဝင်ပြပေးမယ်ဗျokay ဒါဆိုရင်တော့ကျွန်တော်ကဒါဆောနာကပေးလိုက်တဲ့ donate လေးကကျွန်တော်ရဲ့ဒီဘက်အကောင့်မှာဆိုရင်ဒီမှာပုံနေပြီးပဲဖြစ်ပါတယ်ကိုဘောတို့ကယူခြင်း asset နှိပ်လို့ရတယ်မယူခြင်းဆိုဒီဘက်က decline လေးကိုနှိပ်ပြီးတော့ဖျက်ချလို့လည်းရတယ်ဗျအဲဒါဆိုကိုဘောဒီဘက်က asset လေးကိုကျွန်တော်တစ်ချက်နှိပ်ပေးလိုက်မယ်နော်ဒါဆိုရင်ကိုဘောကဟိုဘက်ရှမ်းမှာ9កောင်းဝယ်ဝယ်ပြီးတော့အဲ့ရ9កောင်းစာရဲ့ bonus တွေကိုကျွန်တော်ကယူလိုက်ပြီးတော့မှဒီဘက်ကကိုဘောမှာရှိနေတဲ့9កောင်းလို့ကျွန်တော်လိုက်ပြီးတော့မှ donate ပေးတာပဲဖြစ်ပါတယ်ဗျဒါကတော့တော်တော်လေးတန်တယ်နားလဲပြီးတော့ပားရိုက်တယ်လို့ပါပဲဗျအဲ့ဒီကိုဘက်လေးဘယ်မှာရောက်သွားပြီဆိုတော့ကျွန်တော်က setting လေးကိုနှိပ်မယ်ပြီးတော့ open လေးကိုတစ်ချက်နှိပ်ပြီးတော့မှ game လေးကိုနှိပ်ပေးလိုက်မယ်ဆိုရင်ဒီမှာလဲဂိုးဘက်3កောင်းဆောင်တွင်းနေရပြီပဲဖြစ်ပါတယ်ဗျအဲ့ဒါကြောင့်မလို့တိမ်မောင်တို့ကဒီမှာဂိုးဘက်တွေကိုတခြား donate ပေးခြင်းလည်းရတယ်အဲ့ဒီဆောနာကဒီမှာနောက်တစ်ယောက်ပေါ့နော်ဒီမှာနောက်တစ်ယောက်ကိုထပ်ပြီးတော့မှ donate ပေးလိုက်ခြင်းလည်းရသေးတယ်ပေါ့ဒီလိုမျိုးပုံစံလေးဝယ်တာတော့က brother တို့ကတော်တော်လေးကိုတန်တယ်ဗျနောက်လာကြလို့ရှိရင် event လည်းနှစ်ခုလာမယ်ဆိုတော့ကျွန်တော်ဒီဒီဇင်ဘာပိတ်ရက်နဲ့တော့ဒီနောက်လာမှာတော်တော်လေးတော့ပျော်ဖို့တော့ကောင်းမယ်ဗျဘာလို့ဆိုတော့အဲ့ဒီ event လည်းဘယ်လိုပုံစံလေးတွေဆိုတော့ကျွန်တော်အရင်းမွဲလေးတော့ပြောပြပေးမယ်လက်ဆောင်ပုံရမယ် event လေးတွေဖြစ်ပါတယ်ဗျလက်ဆောင်ပုံရမယ် event လေးဆိုတော့ကျွန်တော် mystery box လေးတည်ရမှာဟိုတစ်ခေါက်ကပေါက်တယ်ကျွန်တော် equipment တွေဘာညာပေါက်တယ်အဲ့လိုမျိုးပေါက်မျိုးလေးတွေဖောက်အောင်မယ်အဲ့ဒါကိုလည်း brother တို့က free ဖောက်ရမှာဖြစ်ပါတယ်ဗျပြီးတော့ပြီဆိုနောက်တဲ့ဒီ matter event တော့ပုံမှန်တိုင်းပဲကျွန်တော်တို့ equipment တစ်ခုလာမယ်ပြီးတော့လို့ချင်းကျွန်တော် event pack ဝယ်လို့ရမယ်ဗောနော် event pack ဝယ်ပြီးတော့မှ star တွေ shine glory တွေအဲ့ဒီကနေရရှိမှာဖြစ်ပါတယ်ဗျအဲ့နောက်တဲ့ equipment ကတော့ဘာလဲလာမလဲဆိုတော့ကျွန်တော် video မှာတော့ပြောလို့တော့မရသေးဘူးဒါပေမဲ့ကျွန်တော် minion prince ရဲ့ equipment မဟုတ်ဘူးဆိုတော့ပြောလို့တော့ရတယ်ဗျအဲ့ကြောင့်သိမောင်တို့က equipment ကဘယ် hero အတွက်ပါလားမလဲဆိုတာကို comment ပြီးတော့ကျွန်တော်ဒီ video အောက်လေးမှာ comment လေး mark ပေးပါဦးဗျကဲအဲ့တော့အဲ့ဒါဆိုရင်ကျွန်တော်ဒီနေ့ video လေးတော့တော့ပါပဲ video လေးကိုအဆုံးထိကြည့်ပြီး
ဲ့ညီကိုလေးတွေကိုကျေးဇူးများတင်ပါတယ်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးရင် subscribe လေးနှိပ်ပြီးတော့ဝင်ရပေးပါအားလုံးပဲပိုက်ပါကျွန်တော်ရဲ့နောက်ပြီးသူကြမှာပြန်တွေ့ကြပါမယ်ဗျာ